တန်တရားဟာဘယ်မှာစပြီးဘယ်မှာဆုံးတယ်လဲအဆုံးကတော့ရှိတယ်မှန်ပါဗျာတရားဓမ္မကျင့်ပြီးတော့နိဗ္ဗာန်ရသွားရင်ဒါတန်တရားအဆုံးလို့ပြောတယ်မှန်ပါဗျာအစကဘယ်မှာစတာလဲလို့ဆိုအလုံးကိုရှိကြတဲ့ဟာကိုအစရှာမယ်ဆိုလို့ရှိရင်တော့ကဘာပေါင်းမြောင်များစွာလက်ရှာနေလို့အစမရှိဘူးလို့မြတ်စွာဘုရားမဟုတ်ဘူးမှန်ပါဗျာအစကိုမသိနိုင်ဘူးလို့ဟောတယ်မှန်ပါဗျာမရှိဘူးနဲ့မသိနိုင်ဘူးကကွဲပြားတယ်မဟုတ်လားကွဲပြားပါတယ်တင်ပါဗျာမြတ်စွာဘုရားဟောတာကတန်တရားအစမရှိဘူးလို့ဟောတာမဟုတ်မှန်ပါဗျာအနမတက်ကိုယံဘိက္ခွေတန်တာရောဒီတန်တရားကြီးဟာဘယ်တော့ဆက်ခဲ့တယ်ဆိုတဲ့အစကိုမသိနိုင်ဘူးလို့ပြောတာနောက်ကြောင်းပြန်ကြည့်တော့လဲအစကိုမသိနိုင်ဘူးဥပမာမဲ့ဆိုတော့မျိုးစိတ်လေးတစ်ခုရဲ့အစကိုရှာကြည့်အောင်တရားစိတ်လေးတစ်ခုကိုဒီတရားစိတ်ပဲရလဲတရားပင်ကရတယ်တရားပင်ပဲရလဲတရားစိတ်ကရတယ်အဲတရားပင်နဲ့တရားစိတ်ကိုအစရှာကြည့်မယ်ဆိုရင်ရှာဖို့တွေ့နိုင်ပါမလားတွေ့နိုင်ပါဘူးကျက်မနဲ့ကျက်ဥကျက်ဥကဘယ်အရာကျက်မအရာကျက်မကြတော့ဘယ်အရာကျက်ဥကအရာအဲကျက်မကျက်ဥလည်းပဲရှာလို့ရမှာမဟုတ်ဘူးမှန်ပါဗျာဘာကြောင့်လို့ဆိုရင်အလုံးကိုရှေလျားနေတဲ့အရာကြီးတစ်ခုကိုအစကိုသွားပြီးတော့ရှာလို့မရနိုင်သည့်အတွက်ကြောင့်မသိနိုင်သောအစရှိတယ်အစကိုမသိနိုင်ဘူးဘာကြောင့်မသိနိုင်တာတော့ဆိုသိရှိဝေးနေတယ်မင်းလိုက်လည်းပဲတွေ့မှာမဟုတ်ဘူးမတွေ့နိုင်တော့ရှိဝေးတယ်မှန်ပါဗျာမတွေ့နိုင်တာကိုလိုက်ရှာနေရင်မင်းဘဝမှာကောင်းရာတွေလုပ်ဖို့ရအခွင့်အရေးရှိတော့မှာမဟုတ်တော့ဘူးမှန်ပါဗျာဆိုတဲ့အနေနဲ့မြတ်စွာဘုရားတန်တရာအစကိုမသိနိုင်ဘူးလို့ပဲဟောတယ်မရှိဘူးလို့ဟောတော့မဟုတ်ဘူးဒါကအမှန်တစ်ခုနော်မှန်ပါဗျာသာဘာသာယူဆများကဖះမှာစပြီးဖះမှာဆုံးတယ်ဆိုတာလေဒါတော့မပြောရဘူးသူတို့ပြောတဲ့ဟာကိုပြောရမယ်ဆိုရင် creator လို့ခေါ်တယ်ဖန်ဆင်းရှင်ကစတယ်မှန်ပါဗျာသူတို့မှလည်းဖန်ဆင်းရှင်ဝါဒကိုလူတိုင်းလက်ခံတာမဟုတ်ဘူးမှန်ပါဗျာအိန္ဒိယ philosophy ကိုဖတ်ကြည့်လို့ရှင်ဒီသံခယ philosophy ဆိုတာရှိတယ်သံခယ philosophy မှာပကတိသဘောတန်တဲ့ဆိုရင်ပရကရုတိလို့ခေါ်တယ်အဲပရကရုတိဆိုတဲ့အရာကနိစ္စထာဝရဘယ်တော့မှမပျက်စီးတဲ့အရာတစ်ခုမှန်ပါဗျာအဲ့ဒါကိုပုရုရှာဆိုတဲ့အရာတစ်ခုနဲ့ပေါင်းလိုက်တဲ့အခါအသက်ဝင်လာပြီးတော့လှုပ်ရှားတယ်လို့သူတို့သုံးတယ်မှန်ပါဗျာသံခယ philosophy ကမှန်ပါဗျာဘာသာတရားဘာသာအယူဆလို့ဆိုတဲ့အထက်မှာတအားများတယ်အယူဘာသာအယူဆတွေဟာတင်ပါဗျာအခုခေတ်ပြောနေတဲ့ခရစ်စတန်တို့အစ္စလာမ်တို့တွေမဟုတ်ဘူးအများကြီးပဲရှိတယ်နော်အများကြီးရှိတော့ဖះမှာစပြီးဖះမှာဆုံးတယ်လို့ပြောတဲ့လူတွေဟာခရီးအေတာကိုလက်ခံတဲ့လူတွေဂေါ့ကိုလက်ခံတဲ့လူတွေအတွက်သာဖြစ်တယ်မှန်ပါဗျာမှန်ပါဂေါ့ကိုလက်မခံတဲ့လူတွေအများကြီးရှိတယ်မှန်ပါဗျာနော်အဲကြောင့်မို့ဖះမှာစပြီးဖះမှာဆုံးတယ်ဆိုတာဖေဝါဒတုံးလို့ပြောရမယ်ဆိုလို့ရှိရင်Hindu isin Hindu isin ဆိုတဲ့ Hindu ဝါဒကိုကြည့်မယ်ဆိုရင်သူတို့ကိုမြမဆိုတဲ့ခေါင်းကနေပြီးတော့ဖန်ဆင်းလိုက်တယ်မှန်ပါဗျာဖန်ဆင်းလိုက်ပြီးတော့နောက်ဆုံးမှဒီမြမကြီးနဲ့ပြန်ပေါင်းလိုက်လို့ရှင်တန်တရာဟုတ်ကလွတ်တယ်ခေါ်တယ်မှန်ပါဗျာအဲ့ဒါမျိုးကြတော့ဖះမှာစားပြီးဖះမှာဆုံးတယ်လို့ပြောလို့ရတယ်မှန်ပါဗျာနော်မှန်ပါဗျာဒါက Hindu ဝါဒဘာမှဆိုရလဲနောက်ပိုင်းကျတော့သူတို့ကတတ္တဝါမဟုတ်တော့ဘူးတကူးရှင်မဟုတ်တော့ဘူးတဘာဝတရားတစ်ခုဖြစ်တယ်ပါမှာပြန်တဘာဝတကူးနောက်ဆုံးမှာ philosophy နဲ့လိုက်ရှာလိုက်တဲ့အခါတဘာဝတရားတစ်ခုကိုသားလဲအဟမသမိဗြဟ္မာဆိုပြီးသူတို့ကသူကိုယ်တိုင်ဗြဟ္မာဖြစ်တယ်အဲ့ဗြဟ္မာလိုက်ပြီးတော့အကောင့်ထဲရှာလိုက်ပြန်တော့မရှိတော့ဘူးနောက်ပိုင်းကျတော့ပါမှာပြန်အဲ့လိုထိအောင်ဖြစ်တယ်ပါမှာပြန်ဟိန္ဒူမှာဗြဟ္မာဆိုတာက creator ပါမှာပြန်ဗိရှဏုက protector မှန်ပါဗျာရှိပန်းဆိုတာက destroyer ဖြတ်စည်းသူမှန်ပါဗျာအဲ့တော့တိဆောက်သူကတယောက်ထိမ့်သိမ့်သူကတယောက်ဖြတ်စည်းသူကတယောက်ဖះသုံးစုသူတို့မှာမှန်ပါဗျာအဲ့တော့သူတို့မှာဒီမြဲတယ်ဆိုတာလည်းမရှိဘူးပေါ့နော်မှန်ပါဗျာအဲ့တော့သူတို့ရဲ့မောက္ခလို့ခေါ်တဲ့လွတ်မြောက်မှုဘဝရဲ့လွတ်မြောက်မှုဆိုတာဖះသခင်ကဖန်ဆင်းလိုက်တဲ့အခါမကောင်းတဲ့ကံတွေကောင်းတဲ့ကံတွေလုပ်ပြီးတော့ကံကြမ္မာရဲ့အနှောင့်အဖွဲ့ထဲမှာတန်တရာထဲမှာတည်တယ်။တည်တာကိုဘုရားသခင်ကဖန်ဆင်းတယ်ဆိုတော့အတိညာရရင်ဝိဇ္ဇာ။မှန်ပါဗျာ။အတိညာဝိဇ္ဇာလို့ခေါ်တယ်။အဲ့ဒီဝိဇ္ဇာရပြီးတော့ဘုရားသခင်ဖန်ဆင်းသူနဲ့ပြန်ပေါင်းထုတ်ခြင်းဟာသူတို့အတွက်နိဗ္ဗာန်ပဲ။မှန်ပါဗျာ။ဒါအဲ့ဒီဟိန္ဒူဝါဒအကြောင်းပြောပြတာနော်။ဗုဒ္ဓဘာသာကအစမရှိအဆုံးမရှိ infinity အယူဝါဒလို့သတ်မှတ်ရင်ဖြစ်နိုင်ပါသလားဆိုတာဒါမဟုတ်။မှန်ပါဗျာ။အဲ့လိုတတ်မှတ်လို့မရဘူး။မှန်ပါဗျာ
စားမရှိဘူးလို့ပြောဘူးအဆုံးကလည်းမရှိဘူးလို့ပြောတာမဟုတ်ဘူးမှန်ပါဗျာမြတ်စွာဘုရားရဲ့အဆုံးဝါဒကဘာလို့ဆိုအကြောင်းရှိရင်အကျိုးဖြစ်နေမယ်အကြောင်းကုန်ရင်အကျိုးရသွားမယ်ဒါပဲမှန်ပါဗျာဖရာဟောတာနော်ဣမတမိန်တတိဣရန်ဟောတိဒါရှိနေရင်ဒါရှိနေမှာပဲဖြစ်တယ်ဒီအကြောင်းတရားတွေရှိနေရင်အကျိုးတရားတွေရှိနေမှာပဲဣမတဥပါရဒီအကြောင်းတရားတွေဖြစ်ပေါ်လာခြင်းကြောင့်ဣဒံဥပိ္ပစတိဒီအကျိုးတရားတွေအဖြစ်နေမှာပဲဣမတမေအတ္တိဣဒံနဟောတိဒီအကြောင်းတရားမရှိတော့ဘူးဆိုရင်ဒီအကျိုးတရားလည်းမရှိနိုင်ဘူးဣမတနိရောဓာဣဒံနိရောစတိဒီအကြောင်းတရားချုပ်သွားလို့ရှိရင်ဒီအကျိုးတရားတွေလည်းချုပ်သွားမယ်ဆိုပါစို့ဥပမာတစ်ခုပြောမယ်ဆိုရင်အခုအလင်းလေးရနေတယ်မှန်ပါဗျာအလင်းရနေတာဒီထဲမှာအမောင်းထဲမှာအလင်းရနေတာလျှက်စမီရှိနေလို့ရမှန်ပါဗျာဒီအလင်းလေးကိုလျှက်စမီကလှုပ်ပေးထားမှန်ပါဗျာဖန်တီးထားအလျှက်စမီပြက်သွားတာနဲ့ဒီအလင်းကပြက်သွားမှာမှန်ပါဗျာအဲ့လျှက်စမီရှိနေတဲ့ဗျာအလင်းရှိနေလျှက်စမီဟာအကြောင်းမှန်ပါအဲ့ဒါကိုပြောတာမြတ်စွာဘုရားဟောတာတော့အကြောင်းရှိနေအကျိုးရှိအကြောင်းမရှိတော့ဘူးဆိုရင်အကျိုးမရှိဘူးဆိုတော့မှန်ပါ infinity ဝါရမဟုတ်ဘူးတရားမှန်ပါဗျာမှန်ပါစာမရှိဆုံးရှိဒါမှားနေတယ်ပေါ့တို့ယူဆရင်မှားတယ်เนาะ